2010ခုနှစ်စက်တင်ဘာ17ရက်အကြမ်းဖက်တိုက်ခိုက်မှုကြီးကြုံခဲ့ရပြီးတဲ့နောက်ကမ္ဘာတဝန်းကအကြမ်းဖက်သမားဖြစ်တဲ့တန်လျာရှိသူတွေရဲ့နာမည်တွေကိုစာရင်းမှတ်ပြီးအမေရိကန်ပြည်ထောင်စုဘက်ကနိုင်ငံထဲကိုဝင်မလာနိုင်အောင်တားဆီးတာစောင့်ကြည့်စစ်ဆေးတာတွေလုပ်ခဲ့ပါတယ်။ဒီလိုတန်လျာရှိသူတွေနဲ့ပတ်သက်တဲ့အချက်အလက်တွေစောင့်ကြည့်တဲ့အစီအစဉ်ဟာအမေရိကန်ပြည်ထောင်စုရဲ့ဖွဲ့စည်းပုံနဲ့မကိုက်ညီဘူးဆိုပြီးမကြသေးခင်တုန်းကပဲဖက်ဒရယ်တရားသူကြီးတို့ကဆုံးဖြတ်ခဲ့ပါတယ်။စာပါရှန်ခန်းရဲ့သတင်းလွှာကိုတော့ဦးသိန်းထိုင်ဦးကပြောပြပါလိမ့်မယ်ရှင်။အကြမ်းဖက်သမားအဖြစ်တန်တရားရှိသူတွေကိုမှတ်ထားတဲ့အမေရိကန်မိမေလုံခြုံရေးဌာနရဲ့စီးရင်ထဲမှာနိုင်ငံခြားသားတွေနဲ့အမေရိကန်နိုင်ငံသားတပ်သန်းကျော်ပါဝင်ပါတယ်။ဒီစီးရင်ထဲမှာပါတဲ့သူတွေလေးမြန်စီးခွင့်ပိတ်ပင်တာမဟုတ်ပေမဲ့သူတို့ရဲ့ခီးသွားလာခွင့်တွေကိုတော့ကန့်သတ်နိုင်ပါတယ်။ဒီစီးရင်ထဲမှာအထက်ခံရတဲ့အမေရိကန်နိုင်ငံသားမွတ်စလင်23ယောက်ကအစိုးရကို2019ခုနှစ်မှာပဲတရားပြန်ဆွဲခဲ့ပါတယ်။စီးရင်ထဲမှာသူတို့နာမည်တွေထည့်ထားတာကိုပြန်ပြီးခုခံခြေပါခွင့်လုံးလုံးလောက်လောက်မရခဲ့ဘူးလို့ဆိုပါတယ်ဖက်ဒရယ်တရားရုံးတစ်ခုကတော့ဒီလိုစောင့်ကြည့်တာကဖွဲ့စည်းပုံနဲ့မညီဘူးဆိုပြီးဒီလထဲမှာပဲဆုံးဖြတ်ခဲ့ပါတယ် For 15 years been harassed and targeted by the government even though I've done nothing wrong ပြစ်မှတ်ထားပြီးတရားအနောက်ဆက်တရားကို profile harassed ခံခဲ့ရပါတယ်ကျွန်တော်ကိုရာဇဝတ်သားတယောက်လိုတတ်မှတ်ပြီးဒုတိယတန်းအဆင့်နိုင်ငံသားတယောက်လိုနှိမ်ချတမင်ခွဲခြားဆက်ဆံပြီးမတရားလုပ်တာခံခဲ့ရပါတယ်အစ္စလာမ်ဆက်ဆံရေးနဲ့အမေရိကန်ပြည်သူလွတ်လပ်ခွင့်တမကဘာဝင်အစိုးရရဲ့စီးရင်နဲ့ပတ်သက်လို့ဝေဖန်သူတွေကတော့ဒီစင်းကရှင်းရှင်းလင်းလင်းတိတိကျကျမရှိတဲ့အပြင်ထိန်ချန်ရှုတ်ဝတ်တာနောက်လုံးဝမပါသင့်တဲ့သူတွေပါနေတာတွေရှိနေတယ်လို့ပြောပါတယ်။ဒါပေမဲ့လည်းစီးရင်နဲ့စောင့်ကြည့်တာကအမေရိကန်လုံခြုံရေးအတွက်အရေးကြီးတယ်ဆိုပြီးသတ်မှတ်တဲ့လွှတ်တော်အမတ်တချို့လည်းရှိနေပါသေးတယ်။Republican Teledor Matt Cross ကခုလိုပြောပါတယ် We are facing a global war on terror. ဘာတဝန်အကြမ်းဖက်မှုစတင်တဲ့စစ်ကိုကျွန်တော်တို့ဆင်နွှဲနေတာပါ။အထူးသဖြင့် American နေနဲ့ကျွန်တော်တို့ရဲ့မဟာမိတ်တွေကိုတပ်ဖြတ်နေတဲ့အစွန်းရောက် Islamic အကြမ်းဖက်သမားတွေကိုတိုက်ခိုက်နေရတာပါ။ကျွန်တော်တို့ရှင်းရှင်းလင်းလင်းမြင်ဖို့လိုသလိုအကြမ်းဖက်တိုက်ခိုက်တာတွေမလုပ်ခင်တာဝန်နဲ့အောင်စောင့်ကြည့်ရပါလိမ့်မယ်။ Federal တရားရုံးတရားသူ J. Anthony Tranga ကတော့အမေရိကန်နိုင်ငံသားတွေကိုတန်လျာရှိသူတွေအဖြစ်စီးရင်သွင်းစောင့်ကြည့်တာကဖွဲ့စည်းပုံကနိုင်ငံသားတွေကိုပေးထားတဲ့ခွင့်ရေးပေါ်မှာချိုးဖောက်ရရောက်တယ်လို့ဆုံးဖြတ်ပါတယ်။ Islamic စစ်ဆင်ရေးကောင်စီတရားရေးဆိုင်ရာဒါရိုက်တာ Lena Mercy ကတော့စီးရင်ထဲမှာပါတဲ့သူတယောက်ကိုပါပြီးရင်ပြည်သက်ဖယ်လိုက်ဖို့ဆိုတာမဖြစ်နိုင်သလိုနာမည်ကြမ်းကြမ်းလည်းမသိရဘူးလို့ဝေဖန်ပါတယ်။ In the terror screening database of everybody who ဖြစ်တရားဆွဲထားတဲ့သူတွေအပါအဝင်အကြမ်းဖက်သမားလို့စောင့်ကြည့်ရတဲ့စီးရင်မှာပါတဲ့သူတွေကိုစီးရင်ထဲကအပြည့်သက်ဖယ်ရှားဖို့လိုရဲဆိုရင်မဖြစ်မနေလုပ်ပေးဖို့လိုပါတယ်။ဖွဲ့စည်းပုံနဲ့မညီဘူးဆိုတဲ့ Federal တရားသူကြီးရဲ့ဆုံးဖြတ်ချက်ကတရားဆွဲခံရသူတွေရောတရားလူတွေဘက်ကပါဒီလိုစောင့်ကြည့်ဖို့စီးရင်သွင်းတဲ့အစီအစဉ်ဘလို့ပြောင်းလဲမလဲအဆိုပြုချက်တင်သွင်းရမယ်လို့ဆိုလိုတာပါတရားရုံးရဲ့ပြည်သက်ဆုံးဖြတ်ချက်ကိုတော့ဒီလောက်ကုန်လောက်မှချမယ်လို့ညွှန်လေးရန်ကြောင်းပါခင်ဗျာ